ပြည်သူများအားလုံးပဲ good morning မှာအစီအစဉ်အားကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒါအားကစားသတင်းအကြောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီမှာတော့နီတာသစ်အတွက်ရွေးချယ်ရခံနေတဲ့ FA ဆိုတဲ့သတင်းအကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်။အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ဆိုရင်နီပြ Ryan Hodgson ယာတုကနေနှုတ်ထွက်သွားပြီးတဲ့နောက်ပိုင်းမှာနီပြသစ်ခံဖို့အတွက်အခက်အခဲတွေနဲ့အရင်ဆိုင်နေရလို့သိရပါတယ်။အင်္ဂလန်သင်းရောက်ဆိုရင်ပြီးခဲ့တဲ့2016ပြိုင်ပွဲမှာပရိသတ်တွေရဲ့မျောလင်းချက်ထားခြင်းခံခဲ့ရပေမဲ့16သင်းရုံးထွက်အဆင့်မှာအသင်းငယ် Iceland အသင်းကိုရှုံးနေခဲ့ပြီးတော့ပြိုင်ပွဲကနေထွက်ခဲ့ရပါတယ်။လီပြ Ryan Hodgson ဆိုရင်အင်္ဂလန်အသင်းကြီးကိုပြိုင်ပွဲကြီး3ခုဂိုင်တွေခဲ့တဲ့အခါမှာဆိုရင်အောင်မြင်မှုရရှိအောင်ဆွမ်းဆောင်နိုင်ခဲ့ခြင်းမရှိဘဲနဲ့ပရိသတ်တွေရဲ့အမျှော်လင့်ဆုံး Euro 2016ပြိုင်ပွဲမှာဆိုရင်လည်းဆော့ဆော့စတီပဲပြိုင်ပွဲကနေထွက်ခဲ့ရပါတယ်။အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ဆိုရင်လက်ရွေးစင်အသင်းကိုအများအားဖြင့်အင်္ဂလိပ်လူမျိုးနီးပြတွေကိုပဲခန့်အပ်လိရှိပြီးတော့လက်ရှိမှာလည်းအင်္ဂလိပ်လူမျိုးနီးပြတအုပ်ကိုခန့်အပ်ဖို့အတွက်ဆန္ဒရှိနေတာဖြစ်ပါတယ်။လက်ရှိမှာရေဘန်းအစားဆုံးနီးပြတွေဖြစ်ကတော့ဆန္ဒလန်အသင်းရဲ့နီးပြဆန်လာတိုင်းဘုံမောက်တင်းရဲ့နီးပြဟိုဝီဟာစီတီအသင်းရဲ့နီးပြတီဘရုစ်တို့ရှိနေခဲ့ပါတယ်။မီဒီယာတွေကတော့လက်ရှိအမေရိကန်အသင်းရဲ့နီးပြကလင်းစလန်နဲ့အာဆင်နယ်အသင်းရဲ့နီးပြအာဆင်ဝင်းကားတို့လည်းဖြစ်နိုင်တယ်လို့ဖော်ပြခဲ့ပါတယ်။လက်ရှိမှာရေဘန်းအစားဆုံးကတော့ဆန်လန်အသင်းရဲ့နီးပြဆန်လာတိုက်ဖြစ်ပြီးတော့ FA တာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်နေပြီလို့မီဒီယာတွေကဖော်ပြထားပါတယ်။အင်္ဂလန်အသင်းဟာ1990ကျော်ကာလနောက်ပိုင်းမှာဆိုရင်တိုင်ပွဲတိုင်းရုန်းကန်နေရပြီးတော့1996ယူရိုပြိုင်ပွဲမှာဆိုရင်စီမီဖိုင်နယ်အဆင့်ထိသာအမြင့်ဆုံးတက်ရောက်ထားနိုင်ရတာဖြစ်ပါတယ်။ Ryan Hodgson လက်ထက်2012ယူရိုပြိုင်ပွဲမှာ Quarter Final ထိသာတက်ရောက်နိုင်ခဲ့ပြီးတော့2014ကမ္ဘာဖလားမှာဆိုရင်လည်းအုပ်စုအဆင့်ကနေထွက်ခဲ့ရပါတယ်။လက်ရှိမှာအင်္ဂလန်လက်ရွေးစင်အသင်းရဲ့နီးပြဖြင့်အင်္ဂလိပ်လူမျိုးတူကို FA ကခန့်အပ်လိုပေမဲ့ပရိသတ်အစုကတော့အစင်လာကြီးမားတဲ့နီးပြတူကိုအလိုရှိနေတာဖြစ်ပါတယ်။အာဆင်နယ်အသင်းရဲ့နီးပြအာဆင်ဝင်းကားဆိုရင်လည်းဒီအင်္ဂလန်အသင်းနီးပြဖြစ်လာနိုင်လားဆိုတဲ့မီဒီယာတွေရဲ့မေးခွန်းကိုသူ့အနေနဲ့ကတော့ဒါငင်းဆန်ခဲ့ခြင်းမရှိခဲ့ပဲနဲ့တစ်ချိန်မှာဖြစ်နိုင်တယ်လို့လည်းဖြေကြားခဲ့ကြောင်းလည်းသိရပါတယ်။ဒီတဲ့အကြောင်းကတော့နီးပြအစ်အတွက်ရွေးချယ်ရခက်နေတဲ့ FA ဆိုတဲ့တဲ့အကြောင်းတင်ဆက်ပေးရဖြစ်ပါတယ်။